2024ဘောเนาะအမကုသိုလ်စိတ်နဲ့ရှင်သန်ခြင်းနဲ့အတွက်ကြောင့်ဘောเนาะဘာလို့2023မှာညံ့ခဲ့တမဲအညံ့နေအကုန်လုံးအမဘာဖြစ်လဲအမတိလာရှင်အမအဋ္ဌထန်နေနဲ့16ရက်တိတိဝတ်တယ်ပြီးတော့စတူဒီသားတွေလည်းကြွေးတယ်အမအလှူတွေဘောเนาะ2024အဝင်မှာလုပ်ပြီးတော့မှအမဘောเนาะအခုတိလာရှင်ခုထွက်သွားပြီဘောเนาะစိတ်ကိုငြိမ်းချမ်းအောင်ဘောเนาะဟိုတိလာရှင်ဘောเนาะကိုစိတ်ဝါဖြစ်တဲ့ချိန်ကျရင်တိလာရှင်ဝတ်တယ်ဘောဖရာတရားလုပ်ပို့ပြီးလုပ်ဖြစ်တယ်အခုအေးအေးချမ်းချမ်းလေးနဲ့ပေါ့နော်အကျမကြီးကောင်အကျမကြီးကောင်နေတယ်ကိုဝါသနာပါတဲ့လုပ်လေးတွေကိုလုပ်တယ်အဲအဲ့လိုမျိုးလေးပဲနေပါတယ်ဟုတ်ကဲ့ဒီနေ့ပွဲလေးရတော့ဘောနော်အမတို့အဖဆရာဦးသူတာအောင်နဲ့ပေါ့နော်အဲ့ဆရာမတော်သူသားသိန်းတို့ကနေပြီးတော့အမတို့ရဲ့ပေါ့နော်ဖိုးဖိုးကြီးဦးဆန်ဝင်းကိုကာရဝါပြုကတော်တဲ့ပွဲဖြစ်ပါတယ်အမတို့ဟိုရွှေကျော်ကအမြဲတမ်း20နှစ်တိုင်းပေါ့နော်အဖိုးတွေကျေးဇူးရှိတဲ့လူတွေကိုပေါ့နော်အမတို့ကကတော်ပါတယ်ဆရာကတော်ပွဲလေးပါဟုတ်โอ้บลูผิดลูกไม่ผิดตัวเลยสรแล้วบ่เนาะอมารุกาจาบ่โอ้มาปวยดิเอเจนต์ปวยดิแล้วหลุดไปแล้วอนุปัญญาหลุดนี่แล้วหลุดแต่มาจ้ะเราโอ้ไม่หลุดได้หลุดดิสิตะหลุดได้หลุดได้สิเดหลุดได้หลุดสิไม่หลุดได้หลุดสิไม่หลุดได้หลุดอย่าบ่เนาะเอมาตํามาซ้อนี่แหละอมารุบ่บลูบอกมั้ยชู่เสียตํานี่เนี่ยเสวาดิเนี่ยหลุดตาอมาอลูแล้วคันอ่ะดิไอ้มาบ่อมาสิยินเลยบ่เนาะมาบ่โหกาอเมียนแล้วมาบ่กาหมอกตะหลุดดิผิดไปแล้วคณะๆเบ้งนี่บ่อลูผิดတော့ကိုမသိငါတော့အာနေပေါ့နော်အဖဆရာပေါ့ဆရာတူတအောင်လက်ဖုန်းဆက်ပြီးတော့အဖေမြန်လန်းမှာတော့300ဆက်တိုက်အဲ့လိုကားတွေပေါ့နော်ဘင်းကွဲတာတွေပောက်တာတွေဖြစ်တော့အာပေါ့အဖေတစ်ချက်လောက်ကဖြည်းဖြည်းပါဆိုတော့အဲ့မှာပေါ့ဟိုအမဟိုအဖေကနေပြီးတော့ပေါ့နော်ဟိုအဲ့ဆက်ဖြတ်ရည်စင်းနေပေါ့အဲ့လိုမျိုးခီးသွားတဲ့ဟာမှာအန်ရကင်းအောင်ဆိုပြီးလှုပ်ဝေးနေပေါ့နော်အာဟိုခီးရအပြန်မှာဖြောက်ဖြည်းပဲသွားတာမိသားစုလိုက်သွားတယ်မှာခီးရအပြန်မှာအဖေစီမှာပေါ့ပျော်ကဆက်လိုက်တယ်ဆက်လိုက်တဲ့အချိန်မှာအမဟောပေါ့နော်အဲပေါ့လှုပ်ထားတဲ့ဟာလေးတွေကတွေ့ရတယ်ပေါ့နော်အပြင်ဆက်တွေတွေ့ရတော့အဲ့ဟာကိုအမကွာပေါ့ပျော်ကကုရင်နဲ့ပြီးတော့အဖေစီမှာပဲတခါတယ်ပေါ့နော်အမပညာခံယူလိုက်တာပေါ့နော်ဟုတ်ကဲ့ပေါ့နော်အဲ့ရွှင်ကျော်မှာဝင်မယ်ဆိုရင်တော့ပေါ့နော်သစ္စာ၃ချက်ဆိုရပါတယ်သစ္စာ၃ချက်ကကြတော့ပေါ့နော်ဟိုဟိုအရက်သစ္စာမတောက်စားရဘူးပြီးတော့တိပါလျဲနဲ့အမဲသားကြွယ်သားမစားရဘူးပြီးတော့သူတစ်ပါးကာမပိုင်ရှိတော့ယောက်ျားနဲ့ပေါ့နော်အဲ့လိုမျိုးဖောက်ပြားခြင်းမပြုအောင်ဆိုတော့သစ္စာ၃ချက်ကိုဟိုအမတို့တိဆိုပါပေါ့နော်ဆိုရပါတယ်အမတို့အဲ့ပါအမတို့သစ္စာအဖဆရာစီမှာသစ္စာခံယူပြီးတော့အမတို့စေတော့ပောက်ကပါတယ်စေတော့ယူရပါတယ်ဟုတ်ဟုတ်ပေါ့နော်ဟုတ်အနုပညာလောကကျတော့အမကအခုလက်ရှိပြနေတယ်ပေါ့နော်ကာယံလဲမြစ်တာ season 2မှာအမရဲ့မဆုအဖွဲရပေါ့နော်တရုတ်ဆောင်လေးကိုအမဟိုအားဖြစ်ပြီးတော့မထည့်ထားပြီးတယ်ပေါ့နော်အခုကားရိုက်ပြီးတော့နောက်ကားရိုက်တော့အမစောင့်နေတာဖြစ်ပါတယ်ဘာလို့အမတို့အဖွဲလေးကိုပေါ့နော်အပြီးတော့အဲ့ဂျားထဲမှာပေါ့နော်အမပေါ့ဟို2024ကိုပေါ့နော်အမကုသိုလ်စိတ်နဲ့ရှင်သန်ခြင်းနဲ့အတွက်ကြောင့်ပေါ့နော်ဘာလို့2023မှာညံ့ခဲ့တဲ့မဲ့အညံ့နေအကုန်လုံးအမဘာဖြစ်လဲအမတိလာရှင်အမအဋ္ဌထန်နေနဲ့16ရက်တိတိဝတ်တယ်ပြီးတော့စတူဒီသားတွေလည်းကြွေးတယ်အမအလှူတွေပေါ့နော်2024အဝင်မှာလုပ်ပြီးတော့မှအမပေါ့နော်အခုတိလာရှင်ခုထွက်သွားပြီပေါ့နော်ဒါကတော့နည်းနည်းခွင့်ပြုပေါ့ဘာလို့ဆိုပွဲရှိတော့ကြတော့ကတုံးနဲ့ကြတော့မလှဘူးလေအဲ့တော့လှခွင့်ပေးပါလို့ဘာပဲပြောပြောပေါ့နော်ဟောပေါ့ကလေးတွေနဲ့ကတော့အမအမြဲတမ်းပေါ့နော်အဲဖုန်းတွေပြောပြတဲ့အဲသူတို့ဘာပွဲတွေရှိတယ်ဘာတွေလုပ်မယ်ဆိုတာလဲပေါ့သူတို့တွေတိုင်းမင်းနဲ့ပြောပြတဲ့အဲဒီလိုပါပဲပေါ့နော်အဲအခုကာကြီးကိုပေါ့အမအဲလိုက်မမလည်းမတွေ့တယ်ကာကြီးအောင်မြင်တာတွေ့တဲ့အတွက်ကြောင့်လဲအဲကိုအတိုင်းမသိဝန်းတာတယ်သူတို့ရဲ့လိုအပ်တာမှန်သမျှကိုလဲပေါ့နော်အဲကိုကအမေတယောက်အနေနဲ့နောက်ွယ်ရာနေပေါ့နော်သူတို့လိုတာမှန်သမျှလဲဖြည့်ဆည်းနိုင်မှုစူးစမ်းနေပါတယ်ဖြစ်စည်းလဲပေးပါတယ်ခံစားချက်ကတော့ခိုင်ကြတော့လဲပေါ့เนาะသာသမီတွေเนี่ยကတော့ဒီလိုပေါ့ကွာဟိုမောင်နှမညီမတွေလိုလိုဖြစ်နေတော့ကြတော့ပေါ့ကိုယ့်ရဲ့စိတ်ခံစားချက်ကိုလဲသာသမီတွေကဟိုဟာနားလဲပေးတယ်လက်ခံတယ်ပေါ့เนาะအဓိကကဟိုပေါ့မမီနေကောင်းအောင်နေကျန်းမာအောင်နေပေါ့เนาะပြီးရဲ့သူတို့လူလာမှန်သမျှမမီဖြစ်စည်းပေးရပြီတော့အဲ့လိုမျိုးပေါ့ပြီးတော့ကလေးတွေကလည်းကိုအမြဲတမ်းကိုလည်းဖုန်းခေါ်တယ်ကလေးတွေလည်းဟိုဖြစ်နေဆိုတော့ကလေးတွေနေရတော့ကိုကဝေးသွားခြင်းတော့မရှိပါဘူးအဓိကကတော့ဘာပေါ့နော်ဒါလူကြီးတွေအဆင်ပြေတဲ့ချိန်မှာတော့ပေါ့နော်အဆင်ပြေသူလည်းအဆင်ပြေသလိုဟိုဖြစ်သလိုကိုလည်းဒီဘက်မှာကိုစိတ်ကိုငြိမ်းချမ်းအောင်ပေါ့နော်ဟိုတိလာရှင်ပေါ့နော်ကိုစိတ်ဟိုဖြစ်တဲ့ချိန်ကျရင်တိလာရှင်ဝတ်တယ်ပေါ့ဖရာတရားလုပ်ပို့ပြီးလုပ်ဖြစ်တယ်အခုအေးအေးချမ်းချမ်းလေးနေပေါ့နော်အကျမကြီးကောင်အကျမကြီးကောင်နေတယ်ကိုဝါသနာပါတဲ့လုပ်လေးတွေကိုလုပ်တယ်
อลูบิลีเบนีบาร์เลยมีเกณฑ์ที่เอาเนี่ยเนาะซีจินาบ่ซีจินบีเมเล่บ่เนาะแต่แบบพี่อู้กูซีจินไม่ซีจินแท้แบบตัวเองเนี่ยมาอเมซูราเลยสิเลยอเมซินเนี่ยมาเลยอเมเรนอ่ะตาดมิสูราเลยสิเลยเลยแล้วกูตั้งไงเย่มวยเนี่ยมากูว่าตั้งไงอ่ะเงี้ยโซลี่เลยพี่เด้อไอ้พี่รอกูมาเรื่องจารอลูจินาบานยาสัวเมเรนพี่จีบีนี่จ้าตั้งไงจารอตีพี่รอกูว่าว่าพี่บัวเนาะมาเป็นพี่ด่ามีอะไรพี่รอเนี่ยได้เนี่ยได้เลยตัวมวยเนี่ยบ่โอ้ใช่ไหมโอ้มาเรื่องเลยเล่าเลยว่าพี่เลยตัวเมเรนมาอ่านอะไรจบพี่รอมาลบพี่บัวลบพี่รอไอ้เราตั้งไงลิวพี่รอซีจินโลว์เนาะไอ้บัวซับไรไอ้ซาลีเบสกันนี่พี่รอมาซับไรพูดไปเลยไอ้ตั้งไงลิเล่บัวเนาะไอ้พี่โอเร่บ่เอาคุณตมีเรมุนี่เลยโปรเจกต์พี่แม่ตะมีเนี่ยจ้ะรอไอ้เซอร์ไพรส์พวกเนี่ยอ่ะแม่กูมัมมี่กูจ๋าสิกูจ๋าน่ะยาเลยเก็บไปได้ไปด่าได้แท้บ่เนาะอะไรโยนี่รอสิได้บ่นะแล้วแม่ตรุโลอะตะเมียกูกูอ่ะเจซี้ไปเนี่ยในเนี่ยโหบ่จินแน่ดิโอเคมาสุกูบ่เนาะมาสุขึ้นอ่ะบ่มาโหมาสุโหจ๋าซ้องนี่แหละไอ้เฉยมาบ่มาสุว่าอาเซนไม่เป็นไรใช่ไหมวะบอโน่มาสู้เล่นด้วยขอไปเลยพี่รอบอโน่มาสู้ลุกขึ้นแล้วมาสู้ป่วยลุกขึ้นแล้วบอโน่คุณที่สาวชาวไปเลยทุกอย่างอารมณ์วะชิบิจ้าเลยลุกอารมณ์วะมาสู้อะไรอย่างนี้พี่รออันนี้เลยคุณต้องการคุณต้องได้มาสู้อ่ะสุดท้ายไปดีกว่าเลย